မင်္ဂလာပါခေတ်ဖတ်တွယ်မီဒီယာမှာထိတ်တန့်ရမြန်မာသတင်းတွေကိုတင်ဆက်ပေးနေတာမို့ channel လေးကိုလည်း like and subscribe ပြုလုပ်ပေးခဲ့ပါအောင်ရှင်အခုပထမဆုံးကြားဖြူမှာစစ်ကော်မရှင်ကကြီးရည်လေးမှာအပြင်းထန်တိုက်ခိုက်နေပေမဲ့တရင်လိုက်ပြုတ်သည့်အထိနာနေဆွဲသတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရွေးကောက်ပွဲကျင်းပမယ်လို့ထုတ်ပြန်ထားတဲ့ရခိုင်ပြည်နယ်ကြောက်ဖြူမှာစစ်ကော်မရှင်နဲ့အာရခတပ်တော် AA တို့အပြင်းထန်တိုက်ပွဲဖြစ်ပွားနေကြောင်းသိရှိရပါတယ်။ဆိုင်းချောင်းကျေးရွာအနီးကုလဘာချောင်းဝါနဲ့လမ်းကွဲမှာယခုရက်ပိုင်းအတွင်းတိုက်ပွဲအပြင်းထန်ဖြစ်ပွားနေကြောင်းဒေသတွင်းစီရေးသတင်းရင်းမြစ်များထံမှသိရှိရပါတယ်။လမ်းကွဲဘက်မှာတိုက်ပွဲပြင်းထန်နေတဲ့စစ်တပ်ကလက်နက်ကြီးတွေနဲ့ပစ်တဲ့ AA ကတစ်ချက်ပြန်ပစ်တာရှိတဲ့အငိုက်ဖမ်းပြီးတိုက်ခိုက်လို့စစ်တပ်ကအကြမ်းဆုံးများတယ်လို့ကြောက်ဖြူသတင်းရှင်းမြစ်ကပြောပါတယ်။ပြီးခဲ့တဲ့အောက်တိုဘာလ31ရက်နေ့ကအမှတ်32ရဲတပ်ရဲမှာတိုင်ချောင်းကျေးရွာဘက်စစ်ကြောင်းထိုးတက်လာတဲ့စစ်ကော်မရှင်တပ်ကို AA ကကြားဖြတ်တိုက်ခိုက်ရာဆိုင်းချောင်းကျေးရွာအနီးတိုက်ပွဲဖြစ်ပွားခဲ့ကြောင်းသိရှိရပါတယ်။အဆိုပါတိုက်ပွဲအတွင်းစစ်ကော်မရှင်တပ်များစစ်ကြောင်းတစ်ခုလုံးနီးပါးထိခိုက်ဒေဆုံးမှုရှိကြောင်းသတင်းရင်းမြစ်များထံမှသိရှိရပါတယ်။ပြီးခဲ့တဲ့အောက်တိုဘာလ24ရက်နေ့ကလည်းတိုင်ချောင်းအထိုင်တပ်သို့စစ်ကူလာတဲ့စစ်ကော်မရှင်စစ်ကြောင်းတိုက်ခိုက်ခံရပြီးအလောင်းပင်ကောက်ယူနိုင်ခြင်းမရှိကြောင်းသိရှိရပါတယ်။ယခုဖြစ်ပွားနေတဲ့လမ်းကွဲအနီးတိုက်ပွဲကိုစစ်ကော်မရှင်ကမြေပြင်ထိုးစစ်အပြင်တရုံနဲ့လေကြောင်းပစ်ကူများပါပေးခဲ့ကြောင်းသိရှိရပါတယ်။ဒါအပြင်ရေတပ်ဌာနချုပ်များမှလက်နက်ကြီးပစ်ကူနဲ့ပင်လယ်ပြင်မှာကင်းလှည့်သွားလာနေသည့်စစ်သည်မောများမှနေ၍လက်နက်ကြီးများဖြင့်ပစ်ခတ်နေကြောင်းသိရပါတယ်။အေတပ်ဖွဲ့ဝင်များကတပ်ဆုပ်ဟန်ပြပြီးနောက်ရှေ့တူလာသည့်စစ်ကော်မရှင်တပ်များကိုပိတ်ဆို့တိုက်ခိုက်သည့်အတွက်စစ်ကော်မရှင်တပ်မှအရာရှိအပါအဝင်တပ်ဖွဲ့ဝင်များအထိနာလျက်ရှိကြောင်းသိရပါတယ်။ဆက်လက်ပြီးလေကိကောတိုက်ပွဲတွေအတွင်းစစ်ကောင်စီတပ်မ22မှလူလက်နက်ဆုံစုံမှုများပြပြီးအထိနာလျက်ရှိဆွဲသတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ကရင်ပြည်နယ်လေကိတ်ကော်မြို့တဲ့ဆွေတော်ကုန်းနဲ့ရတိတ်ကူအနီးပတ်ဝန်းကျင်တိုက်ပွဲတွေမှာစစ်ကောင်စီရဲ့တပ်မ22မှတိစုံထိခိုက်မှုများနေပြီးစစ်လက်နက်ပစ္စည်းတွေအများအပြားတင်စီရစီတယ်လို့မြေပြင်တော်လှန်ရေးရဲဘော်တွေနဲ့စီရေးသတင်းရင်းမြစ်ထံမှသိရှိရပါတယ်။စစ်ကောင်စီအနေနဲ့ပြီးခဲ့တဲ့စက်တင်ဘာလအတွင်းတော်လှန်ရေးအင်အားစုတွေထိန်းချုပ်ရာအာရှလမ်းမကြီးနဲ့တင်ငန်းညီနောင်မြို့တို့ကိုရရှိပြီးတဲ့နောက်မြဝတီမြို့နယ်အတွင်းရှိလေကိတ်ကော်ဒေသကိုတပ်မ2နှစ်မှအင်အားတွေနဲ့ထပ်မံထိုးစစ်ဆင်တိုက်ခိုက်လာခဲ့တာဖြစ်ပါတယ်။လေကိတ်ကော်မျိုးတေကွန်စစ်ကောင်စီကစစ်ကြောင်းထိုးတိုက်ခိုက်လာရမှာအဓိကပင်မစစ်ကြောင်းကြီး2ခုနဲ့ဥတီတိုက်ခိုက်ခဲ့တယ်လို့အဲ့ဒီပင်မစစ်ကြောင်းတွေမှတဆင့်စစ်ကြောင်းငယ်တွေအဆင့်ဆင့်ခွဲပြီးစစ်မျက်နှာများစွာနဲ့အတင်းတိုးဝင်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။အဆိုပါစစ်ကောင်စီစစ်ကြောင်းတွေဟာလေကိတ်ကော်မျိုးရှိရေကန်ကုန်းစစ်ပေးကန်နဲ့မြို့ရင်းနေရာတွေကိုပြီးခဲ့တဲ့လတွေအတွင်းရရှိပြီးတဲ့နောက်လေကိတ်ကော်စုံမကုန်းဖြစ်တဲ့ဆွေတော်ကုန်းကိုပါထပ်မံရရှိသွားတယ်လို့သိရပါတယ်။လေကိတ်ကော်ကိုထိုးစစ်ဆင်နေတဲ့တပ်မ2နဲ့စစ်ကောင်စီစစ်ကြောင်းတွေနဲ့တော်လှန်ရေးအင်အားစုတွေကြားနေ့စဉ်တိုက်ပွဲပြင်းထန်လျက်ရှိရာယခုဂျပန်အတွင်းမှာတင်စစ်ကောင်စီဘက်မှထိခိုက်ဒေဆုံးမှုတွေရှိပြီးအလောင်းအကျုံရရှိတာတွေလည်းရှိတယ်လို့သိရပါတယ်။မနေ့ကမှဒုံနဲ့တိုက်တာစစ်တပ်က2ယောက်ပွဲချင်းပြီးတည်တယ်3ယောက်စိတ်ယုံတင်လိုက်ရတယ်ဟိုဘက်နေ့ကလည်းဒုံနဲ့ပဲတိုက်တာ3ယောက်အလောင်းရတယ်လို့မြေပြင်တော်လှန်ရေးရဲဘော်တအူးကပြောပါတယ်။စစ်ကောင်စီအနေနဲ့ဆွေတော်ကုန်းနဲ့လက်ကိတ်ကော်ကိုရရှိပြီးလို့ပြောဆိုနေပေမယ့်အပြည့်အဝထိန်းချုပ်ထားနိုင်ခြင်းမျိုးမဟုတ်ဘဲအခုတိုက်ပွဲပြင်းထန်စွာဖြစ်ပွားနေတဲ့နေရာတွေကလည်းစစ်ကောင်စီသိမ်းပိုက်ထားပါတယ်ဆိုတဲ့ဆွေတော်ကုန်းအောက်ခြေနဲ့ရတိတ်ကူပတ်ချလဲတွေမှာဖြစ်ပွားနေခြင်းဖြစ်ပါတယ်။အခုတိုက်ပွဲပြင်းထန်နေပြီးအလောင်းလက်နက်တွေရနေတာကဆွေတော်ကုန်းအောက်ခြေနဲ့ရတိတ်ကူဘက်ကတိုက်ပွဲတွေစီကနေကြတာဟုတ်တယ်။ပစ္စည်းတွေလက်နက်တွေကိုရှားတော့ရနေတယ်လို့အဆိုပါရဲဘော်ကဆက်ပြောပါတယ်။ဒါအပြင်အဆိုပါတိုက်ပွဲတွေအတွင်းမှာစစ်ကောင်စီဘက်မှစစ်မှုထမ်းစစ်တင်နန်းသားတွေကိုရှေ့မှထားပြီးအသေးခံတိုက်ခိုက်နေတယ်လို့မြေပြင်ရဲဘော်တွေကပြောပါတယ်။လေကိတ်ကော်တိုက်ပွဲတစ်ခုတည်းမှာတင်ပြည်သူစစ်မှုထမ်းတင်နန်းသားတွေကိုရှေ့မှအသေးခံတိုက်ခိုက်နာကြောင်းပါစာရာကန်နန်းထက်မင်းတည်ဆုံခဲ့ပြီးအလင်းဝင်ရောက်လာတဲ့ပါစာတွေလည်းအများပြားရှိတယ်လို့သိရပါတယ်။ကျွန်တော်တို့မျက်မြင်တင်ကိုပါစာရာကန်နန်းကျော်လေကိတ်ကော်တိုက်ပွဲမှာတည်ပြီးအခုသူတို့အခြေအနေကပါစာတွေကိုရှေ့ကအတင်းတွန်းနေပြီးတခိုင်းနေရတဲ့အခြေအနေမျိုးဖြစ်တယ်။အလင်းဝင်လာတဲ့ပါစာတွေလည်းရှိတာပေါ်တော့လို့နောက်ထပ်မြေပြင်ရဲဘော်တအူးကပြောပါတယ်။လေကိတ်ကော်တိုက်ပွဲအတွင်းပြည်သူစစ်မှုထမ်းတင်နန်းစင်တွေကိုစစ်တပ်ကရှေ့မှအသေးခံတိုက်ခိုင်းနာကြောင်းရာကန်နန်းထက်မင်းတိုက်ပွဲအတွင်းတည်ဆုံခဲ့ရတာကိုတော်လန်ရေးအင်အားစုတွေဒါမှကအလင်းဝင်ရောက်လာတဲ့ပါစာတွေကိုယ်တိုင်လည်းဝန်ခံထွက်ဆိုထားတာကိုဆိုရှယ်မီဒီယာတွေမှာတွေ့ရပါတယ်။ဆလန်ပင်တန်ဖြူစရဲအနင်းကျင်းရွာမှာစစ်တပ်ထံသို့တော်လှန်ရေးတပ်များသတင်းစုံစမ်းပေးပို့နေတဲ့အုပ်ချုပ်ရေးမှူးဟောင်းဆန်းအောင်ပြစ်ခတ်ခံရပြီးတည်ဆုံဆွဲသတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။မွန်ပြည်နယ်တန်ဖြူစရဲအနင်းကျင်းရွာမှာစစ်တပ်ထံသို့တော်လှန်ရေးတပ်သတင်းများသတင်းစုံစမ်းပေးပို့နေတဲ့ကျင်းရွာအုပ်ချုပ်ရေးမှူးဟောင်းဆန်းအောင်ပြစ်ခတ်ခံရပြီးတည်ဆုံသွားကြောင်းဒေသပြည်သူများကပြောဆိုပါတယ်။
အော်တိုဘာလ30ရက်နေ့နနက်7:00နာရီအချိန်မွန်ပြည်နယ်တန်ဖြူစရက်မြို့နယ်အနင်ကျေးရွာဥက္ကဋ္ဌဟောင်းဖြစ်သူစံအောင်မှာအမည်မသိလက်နက်ကင်တပ်ဖွဲ့တစ်ခု၏ဖမ်းဆီးခြင်းခံရပြီးရွာပြင်သို့ခေါ်ထုတ်သွားကြောင်းရင်းနောက်ရွာအပြင်ဘက်မှဥက္ကဋ္ဌဟောင်းစံအောင်ကိုပစ်ခတ်ခံရပြီးပွဲချင်းပြီးသေဆုံးခဲ့ကြောင်းသိရှိရပါတယ်။အနင်းကျေးရွာဥက္ကဋ္ဌဟောင်းစံအောင်မှာစစ်တပ်ထံသို့တော်လှန်ရေးတပ်တရင်များစုံစမ်းပေးပို့နေသည့်အပြင်ကျေးရွာအတွင်းပြည်သူများကိုအနှံကျင့်ဖိနှိပ်မှုများလှုံ့ဆော်ကြောင်းစစ်မှုထမ်းလူငယ်များစုဆောင်ခြင်းစစ်မှုထမ်းကြေးကောက်ခံခြင်းများကိုလည်းလှုံ့ဆော်နေသူဖြစ်ကြောင်းသိရပါတယ်။ပြစ်ခတ်သွားတာကတော့ဘယ်လက်နက်ကန်အဖွဲ့လည်းမသိရသေးဘူး။အုတ်ကြီးဟောင်းစန်းအောင်ကအသက်50ဝန်းကျင်ရှိပါပြီ။သူကစစ်တပ်နဲ့ပေါင်းပြီးပြည်သူကိုအနှံ့ကျင့်နေအတိကတော်လှန်ရေးလုပ်သူတွေတရင်စုံစမ်းပြီးတပ်ကိုပေးပို့တယ်လို့ဒေသတွင်းတရင်စမြက်ကပြောဆိုပါတယ်။စန်းအောင်သေဆုံးမှုအပေါ်နေမြေကန်စစ်တပ်နဲ့ရဲများကခေတ္တလာရောက်ကြည့်ရှုပြီးပြန်လည်ထုတ်ခွာသွားကြောင်းအုတ်ကြီးဟောင်းသေဆုံးမှုအတွက်လူငယ်များမှစစ်တပ်၏ရန်နံဖက်စီခြင်းခံရမည်ကိုစိုးရိမ်နေကြကြောင်းဒေသပြည်သူများကပြောဆိုကြပါတယ်ရှင်။